အားလုံးပဲမင်္ဂလာပါအခုဗီဒီယိုမှာတော့ Facebook မှာထားရှိတဲ့ setting ချင်းညှိခြင်းတွေကိုပြောပြသွားမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့မြင်းချောင်းသုံးချောင်းပုံလေးဖြစ်တဲ့ menu ကိုတွားပါအောက်ကိုဆက်ဆင်းသွားမယ်ဆိုရင် setting and privacy ကိုမြင်တွေ့ရမှာပါ setting and privacy က setting မှာဆိုရင်တော့ချိန်ညှိလို့ရမယ်အကောင့်ပြီးတော့ preferences audience and visibility permission နဲ့ community standard and legal policy တွေကိုတွေ့နိုင်ပါတယ်ပထမအချက်ဖြစ်တဲ့အကောင့်မှာဆိုရင်တော့ personal and account information password and security နဲ့ payment ဆိုပြီးတော့ပါပါတယ် personal and account information မှာတော့ Facebook အကောင့်မှာထည့်ထားတဲ့အချက်အလက်တွေကိုချိန်ညှိနိုင်ပါတယ် password and security မှာဆိုရင် login ရဲ့ two factor authentication နဲ့ပတ်သက်တာတွေကိုမြင်တွေ့နိုင်ပါတယ် recommended လုပ်ထားတဲ့အရေးကြီးတဲ့လုံခြုံရေးဆိုင်ရာချိန်ညှိမှုတွေရှိမရှိစစ်ဆေးနိုင်ပါတယ်စစ်ဆေးလိုက်လို့အစိမ်းရောင်အမှန်ချစ်တွေပေါ်နေရင်တော့စိတ်ချရတဲ့အနေအထားပါပဲစစ်ဆေးတဲ့အထဲမှာ login alert ဆိုတာရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ကဘယ်နေရာကနေ login လုပ်နေလဲဆိုတာကိုလာရောက်အသိပေးမှာဖြစ်ပါတယ် login alert အသိပေးမဲ့ပုံစံတွေကိုလည်းလိုသလိုချိန်ညှိထားဖို့အကြံပြုလိုပါတယ်နောက်တစ်ချက်ဖြစ်တဲ့ two factor authentication မှာဆိုရင် 2FA ပြုလုပ်ပြီးသားဆိုရင်အစိမ်းရောင်တောက်ခတ်ထားတဲ့ပုံလေးပေါ်နေမှာဖြစ်ပါတယ် 2FA ပြုလုပ်ရမှာဆိုရင် authenticator code generator နဲ့ SMS စာသို့ပေးပို့မှုကိုရွေးချယ်နိုင်ပါတယ်စာသို့ပေးပို့မှုကအားနည်းချက်အချို့ရှိတာကြောင့်ဖြစ်နိုင်မယ်ဆိုရင် authenticator app ကိုသုံးဖို့အကြံပြုပါတယ် apps ကိုသုံးမယ်ဆိုရင်တော့ authenticator app ကိုအမှန်ချစ်ရွေးပြီးတော့ continue ကိုနှိပ်ပါQR code နဲ့ code ပေါ်လာမှာဖြစ်ပါတယ်အခြားစက်ပစ္စည်းတစ်ခုကနေ QR code ကိုဖတ်ပြီးတော့ 2FA ပြုလုပ်နိုင်တယ်လို့ code ကို authenticator ထည့်ပြီးလည်းပြုလုပ်နိုင်ပါတယ်တကယ်လို့လက်ရှိသုံးနေတဲ့စက်ပစ္စည်းမှာထည့်မယ်ဆိုရင်တော့ set up on same device ကိုနှိပ်ပြီးပြုလုပ်နိုင်ပါတယ်ပြီးတော့ပြီဆိုရင်တော့ continue ကိုနှိပ်ပါ authenticator app မှာပေါ်လာတဲ့ကုတ်6လုံးကိုထည့်သွင်းပြီးတော့ continue နှိပ်လိုက်တာနဲ့နှစ်ဆင့်ခံလုံခြုံရေးကိုထည့်သွင်းပြီးပြီပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့လုံခြုံရေးဆိုတာထက် internet data ချွေတာနိုင်မဲ့နည်းလမ်းတစ်ခုမျှဝေချင်ပါတယ် preference မှာရှိတဲ့ media ကိုဝင်လိုက်မယ်ဆိုရင် data အစားတက်တာမဲ့ data saver ကိုဖွင့်ထားနိုင်ပါတယ်ဗီဒီယိုတွေကိုလည်း auto play လုပ်စေခြင်းနဲ့ချိန်ညှိမှုလုပ်ဆောင်နိုင်ပါတယ် never auto play လုပ်ထားတာကိုတော့ recommended လုပ်ပါတယ် setting ရဲ့ audience and visibility မှာဆိုရင် profile ပိတ်ထားတာ profile ကအချက်လက်တွေကိုလှုပ်ဆောင်တာတွေကိုပြုလုပ်လို့ရပါတယ် how people find and contact you ဆိုတဲ့အထက်ကအကြောင်းအရာလေးတွေကိုအကျယ်သဝင့်ရှင်းပြချင်ပါတယ် who can send you friend request မှာဆိုရင်ကျွန်တော်တို့စီကိုတကယ်ချင်းဖြစ်ခွင့်တောင်းဆိုမဲ့သူတွေကိုကန့်သတ်နိုင်ပါတယ် friends of friends ထားတာကို recommend လုပ်ပါတယ် friend list ကိုဘယ်သူမြင်စေချင်လဲဆိုတာကို only မြည်ထားမလားတကယ်ချင်းတွေပဲချီလို့ရအောင်လုပ်ထားမလားလူတိုင်းမြင်နိုင်အောင်ဖွင့်ထားမလားစတာတွေကိုချိန်ညှိနိုင်ပါတယ် email တို့ဖုန်းနံပါတ်တို့နဲ့ကျွန်တော်တို့အကောင့်ကိုရှာဖို့အတွက်လည်းခုနကလိုချိန်ညှိထားနိုင်ပါတယ်နောက်တစ်ခုကတော့ profile link တွေကနေအကောင့်ကျွန်တော်တို့အကောင့်ကိုရှာခွင့်ပေးမပေးကို yes no ရွေးပြီးချိန်ညှိထားနိုင်ပါတယ် audience and visibility ရဲ့ post နဲ့ story အကြောင်းကိုပြောပြချင်ပါတယ် post မှာဆိုရင်တော့နောက်တင်မဲ့ post ကိုဘယ်သူတွေကိုမြင်တွေ့စေမှာလဲအရင်က post တွေကိုရောကန့်သတ်ထားမှာလား story တွေကိုရောဘယ်သူတွေကိုမြင်တွေ့စေမှာလဲဆိုတာကိုချိန်ညှိဖို့လည်းအကြံပြုလိုပါတယ် story ထဲမှာဆိုရင်တော့ကျွန်တော်တို့ရဲ့ story တွေကိုဘယ်သူတွေကိုမြင်စေမှာလဲချိန်ညှိလို့ရတယ်လို့ကျွန်တော်တို့မမြင်ချင်တဲ့အခြားသူတွေရဲ့ story တွေကိုလည်းမမြင်အောင်လုပ်ထားလို့ရပါတယ်ဒါအပြင် story ကို Instagram မှာတင်မလားမတင်ဘူးလားဆိုတာလည်းရွေးချယ်နိုင်ပါတယ် audience and visibility ရဲ့ follower and public content အကြောင်းကိုပြောပြချင်ပါတယ်ဒီအချက်တွေမှာရှိတဲ့အကြောင်းအရာတော်များများကို only မြည်ထားတာကကျွန်တော်တို့ရဲ့အချက်လက်တွေလုံခြုံရေးအတွက်ပိုကောင်းတဲ့အပြုအမူတွေပဲဖြစ်ပါတယ်ကျွန်တော်တို့အကောင့်ကို follow လုပ်မယ်ဆိုရင်လူတိုင်းလာတကယ်ချင်းတွေပဲလာကတ်တန်ထားလို့ရပါတယ်ပြီးတော့ကျွန်တော်တို့ရဲ့ profile မှာဝင်ကြည့်ရင်မြင်တွေ့ရမယ့် follower အရေအတွက်တကယ်ချင်းတွေ page တွေ follow ထားတဲ့အရာတွေကိုမြင်တွေ့စေခြင်းနဲ့ချိန်ညှိမှုလည်းလုပ်ဆောင်နိုင်ပါတယ်ကျွန်တော်တို့တင်တဲ့ post တွေမှာ
comments ရေးတာကိုလည်းချိန်ညှိနိုင်ပါတယ်ကျွန်တော်တို့ရဲ့ profile မှာတင်ရင်အများသူငါမြင်တတ်တဲ့ profile ဓာတ်ပုံ cover ဓာတ်ပုံစတဲ့အချက်အလက်တွေကို like လုပ်တာ comments ရေးတာတွေကိုလည်းကန့်သတ်နိုင်ပါတယ် Audience and Visibility ရဲ့ Profile and Tagging အကြောင်းကိုပြောပြချင်ပါတယ် Viewing and Sharing မှာဆိုရင်ကျွန်တော်တို့ Profile Timeline မှာ post တင်တာ post ကိုမြင်စေချင်တာကျွန်တော်တို့ရဲ့ post တွေကိုအခြားသူတွေက story မှာမျှဝေတာတွေနဲ့ပတ်သက်ပြီးချိန်ညှိမှုတွေပြုလုပ်နိုင်ပါတယ် Tagging မှာဆိုရင်တော့ကျွန်တော်တို့ကို tag ထားတဲ့ post တွေကိုမြင်စေချင်တဲ့သူတွေကိုရွေးချယ်ထားနိုင်ပါတယ် Reviewing အတွက်အရေးပါတဲ့အချက်တစ်ခုဖြစ်တဲ့ Review text on your post ဆိုတာကို on ထားလို့ရပါတယ် Blocking ကိုဆက်သွားရအောင်ပါ Blocking မှာကကျွန်တော်တို့ကပိတ်ဆို့တားဆီးထားတဲ့အကောင့်တွေကိုတွေ့ရမှာပါ Active Status မှာဆိုရင်တော့ကျွန်တော်တို့က Facebook မှာရှိနေလားလက်ရှိ online ပေါ်ရှိနေလားဆိုတာကိုသိစေနိုင်တဲ့အတွက် off ထားဖို့အကြံပြုလိုပါတယ်ထပ်ပြီးပြောချင်တာက permission setting မှာရှိတဲ့ location ကိုဝင်လိုက်မယ်ဆိုရင် location တည်နေရာနဲ့ပတ်သက်တဲ့ချိန်ညှိမှုတွေကိုတွေ့ရမှာပါ off ဆိုတာကိုနှိပ်ထားပြီးအမှန်ချစ်လေးပေါ်နေအောင်ပြုလုပ်ထားသင့်ပါတယ်အခုဆိုရင် Facebook setting နဲ့ပတ်သက်ပြီးပြောပြသွားတာဖြစ်ပါတယ်နောက်သင်ခန်းစာဗီဒီယိုတွေမှာပြန်တွေ့ပါမယ်